ပြပကစားသမားတွေကိုပြောင်းလဲပြုလုပ်ထားတဲ့ရှမ်းကြီးတွေရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။2023မြန်မာလိပြိုင်ပွဲမှာချန်ပီယံဆုဖလားရယူနိုင်ခဲ့တယ်လို့လက်ရှိကျင်းပနေတဲ့2024 AMNK ပြိုင်ပွဲမှာလည်းဘလူးဘွဲတွေတက်လှမ်းထားတဲ့ရှမ်းယူနိုက်တက်တင်ဟာလက်ရှိချိန်မှာတော့ပြပကစားသမားအများစုကိုပြောင်းလဲပြုလုပ်ခဲ့ပါတယ်။မြန်မာလိချန်ပီယံရှမ်းယူနိုက်တက်တင်ဟာ2024 AMNK ရှင်ပြိုင်မကစားခင်ကမဆာကီနဲ့မော်တိုရိုကိုတက်တန်တို့စာချုပ်တွေချုပ်ဆိုထားခဲ့တယ်လို့ကစားသမားအသက်တွေဖြစ်ကင်မရွန်ကစားသမားဘိုရိုမိုဂျပန်ဖိလစ်ပိုင်ကစားသမားကိုကူချီတို့ကိုခေါ်ယူထားခဲ့ပါတယ်။ဒါပေမဲ့မဆာကီကလွဲလို့မိုတိုဘိုရိုမိုနဲ့ကိုကူချီတို့ဟာရှမ်းယူနိုက်တက်သင်းရဲ့နီစနစ်ဒရိုက်တာနဲ့နီးပြချုပ်ဦးမျိုးလိုင်ဝင်းတို့ကစိတ်နှစ်သက်ခြင်းမရှိတာကြောင့်ဘိုရိုမိုနဲ့ကိုကူချီတို့ကိုအသင်းကနေထုတ်ပယ်ခဲ့ပြီးတော့ရှမ်းယူနိုက်တက်သင်းရဲ့ကစားသမားဟောင်းဝီလီယန်နဲ့အန်ပီစကိုကစားသမားမိုဘောက်စာတို့ကိုခေါ်ယူထားတဲ့အပြင်လက်ရှိချိန်မှာလည်းတိုက်စစ်မှုမိုတိုနဲ့နှစ်ဦးသဘောတူလမ်းခွဲခဲ့ပြီးဖြစ်တယ်လို့သိရှိရပါတယ်။ရှမ်းယူနိုက်တက်အသင်းကနေခေါ်ယူထားတဲ့ဝီလီယံ2019-2018မြန်မာလိရာသီတွေမှာရှမ်းယူနိုက်တက်အသင်းမှာအကောင်းဆုံးခြေစွမ်းတစ်ခုကိုပြသခဲ့မှုတဲ့ကစားသမားတစ်ဦးလည်းဖြစ်ပါတယ်။အသစ်ခေါ်ယူထားတဲ့အိုင်ဘစ်ကိုကစားသမားမိုမောက်ဆာကတော့ဥရောပဒုတိယလိဂ်ကလပ်တန်းတွေမှာခြေလှယ်ခဲ့တဲ့ဘူးတဲ့ကစားသမားတစ်ဦးဖြစ်တယ်လို့တောင်ပံကစားသမားဖြစ်ရောကွင်းလယ်တိုက်စစ်နေရာမှာပါကြွကြွချင်းချင်းကစားနိုင်သူတစ်ယောက်ဖြစ်ပါတယ်။လက်ရှိချိန်မှာရှမ်းယူနိုက်တက်အသင်းအနေနဲ့ပြပကစားသမားတွေနဲ့လမ်းခွဲခဲ့တာနဲ့ပတ်သက်ပြီးအသင်းရဲ့တာဝန်ရှိသူတယောက်ကအခုလိုပြောကြားခဲ့ပါတယ်။အသင်းရဲ့နီစနစ်ဒရိုက်တာနဲ့နီးပြအဖွဲ့ဝင်တွေအားလုံးတိုင်ပင်ပြီးအသင်းမှာအထားရတဲ့မဆာကီကလွဲလို့တခြားပြပကစားသမားအားလုံးကိုအပြောင်းလဲပြုလုပ်သွားမှာပါ။ဘိုရိုမိုနဲ့ကိုကူချီတို့ကလမ်းခွဲသွားခဲ့ပြီးဖြစ်တယ်လို့သူတို့နေရာမှာဝီဒီယန်နဲ့မိုမောက်စာတို့ကိုခေါ်ယူထားပြီးပြီးခဲ့တဲ့ဒဂွန်စတားတင်းနဲ့ရှင်ပြိုင်ကစားခဲ့တဲ့ MNK ဆီမီဖိုင်နယ်ပွဲစဉ်မှာထည့်သွင်းအသုံးပြုသွားခဲ့ပါတယ်။အခုလဲမော်တိုရဲ့ခြေစွမ်းကိုနီးပြခွဲကစိုက်နှစ်တက်မှုမရှိတာကြောင့်နှစ်ဦးသဘောတူလမ်းခွဲခဲ့ကြတာပါဒါကြောင့်မော်တိုနေရာမှာအစားထိုးနိုင်မဲ့တိုက်စစ်မှုတရားကို MNK ဖိုင်နယ်မတိုင်ခင်အမြန်ဆုံးရှာဖွေနေလဲရှိပါတယ်လို့ပြောကြခဲ့ပါတယ်လက်ရှိကြားသိရတဲ့သတင်းတွေအရတော့ရှမ်းယူနိုက်တက်အသင်းဟာသူတို့နဲ့လမ်းခွဲလိုက်တဲ့တိုက်စစ်မှုမော်တိုနေရာမှာအစားထိုးနိုင်ဖို့အတွက်အရှတိုက်ကတိုက်စစ်မှုတွေပြင်ဘရာဇီးတိုက်စစ်မှုအာဖရိကတိုက်စစ်မှုတွေပါချိတ်ဆက်မှုတွေဆောင်ရွက်နေတယ်လို့သိရှိရပါတယ်အခုတင်ဆက်ပေးခဲ့တာကတော့ပြပကစားသမားတွေကိုပြောင်းလဲပြုလုပ်လိုက်တဲ့မြန်မာလိချန်ပီယံရှမ်းကြီးတွေရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။